would like to thank the Asian Art Archives for this opportunity and the university for giving room for meeting students and discussing about the archives, art education and art practice. To Hello ဟုတ်ကဲ့အရင်တော့ကတော့နှုတ်ဆက်တာပေါ့နော်မင်္ဂလာပါနှုတ်ဆက်တယ်ပြီးတော့ဒီမှာပထမဆုံးနေသူပြောချင်တာကတော့ဒီလိုမျိုးသူလာပြီးပြောဖို့အခွင့်အရေးဒီမှာလာပြီးတော့ကျောင်းသားတွေနဲ့ workshop လေးလုပ်ဖို့အခွင့်အရေးရတဲ့အတွက်ကြောင့်ဒီ mobile library ရယ်နောက်ပြီးတော့ဒီက tech တို့ရယ်နောက် Asia archive ကိုကျေးဇူးတင်ပါတယ်လို့ပြောတာပါ as a visual artist, as a teacher who's teaching artistry and art practice, and also a cultural activist, I think from that experiences I can share with you, and also through this process we will be able to understand, to use or to make a connection with the material here. သူကvisual art အနေနဲ့ကတော့အနေနဲ့ဟိုသူကဒီမှာသူ့ရဲ့အတွေ့အကြုံတွေနောက်သူ့ရဲ့ဟိုမှာလည်းသူကဆရာဖြစ်တဲ့ကြောင့်သူ့ရဲ့ဒီလိုမျိုးဟိုကျောင်းသားတွေနဲ့သူ share လုပ်မှာပေါ့နော်သူရဲ့ဟိုမှာဟိုဒီဘယ်လိုခေါ်မလဲဒီအမှုပညာဟိုသင်ကြားမှုနဲ့ပတ်သက်လို့အဲ့ဟာကိုဒီနေ့ဒီကျောင်းသားတွေနဲ့အဲ့ဟာနဲ့ဟိုအမှုပညာနဲ့ပတ်သက်ပြီးပထမသူ lecture ပေးမှာပေါ့ပြီးရင်ကျောင်းသားတွေနဲ့ share လုပ်ပြီးတော့သူကဟိုပြောပြသွားမှာပေါ့နောက်ဟိုဒီစာအုပ်စာတမ်းတွေပါတယ်ဆိုတော့ဟာကိုလည်းပြီးတော့ဘယ်လိုမျိုးသုံးရတယ်ဘယ်လိုမျိုးကိုဟို visual art မှာဘယ်လို experience ဘယ်လိုရအောင်ယူရတယ်ဆိုတဲ့ဟာမျိုးနဲ့ပတ်သက်ပြီးသူ share သွားမှာပါAlthough we consider art as something related to beauty, something related to skill, it is also like if you just look at from the historical point of view, it is also a kind of a body of knowledge. So whenever we get this kind of circuits, knowledge circuits to operate, then that's always reflected in art. Or our art always related to that kind of circuit. ဆိုတော့အနုပညာလေ့လာတဲ့နေရာမှာတော့ theory ကအရေးပါတယ်ဗောလေ theory ရေးပါတယ်လို့ scale ကလည်းအရေးပါတယ်အဲ့လိုပဲ knowledge ကလည်းအရေးပါတာဗောအဲ့ဒီသုံးခုကိုအခြေခံပြီးတော့အနုပညာကိုဆက်ပြီးတော့လုပ်ရမယ့်နေရာအနုပညာဖွံ့ဖြိုးဖို့အတွက်ကိုအဲ့ဒီသုံးခုကိုအခြေခံပြီးတော့ဟိုလုပ်ရမယ်ဗောနော်အဲ့လိုသဘောမျိုးပါ So in the ancient artistry, like if you look at all the Buddhist art or whatever from this region or from Asia or anywhere else, it's through commercial connections, it's through transportation facilities, it's through moving dynasties. This connection, this connection of knowledge used to happen. So ကိုကဟိုအနုပညာဖန်တီးတဲ့အခါမှာsorry သူပြောတာမှန်းပြီးတော့ပဲပါပြန်လို့ရတယ်သူဟာသူ့အတန်အတွက်ကိုမနေ့ဖမ်းနေတာဆိုတော့ so ဟိုဖန်တီးတဲ့နေရာမှာဒီဟိုဘာသာရေးနဲ့ပတ်သက်တဲ့ဟာပဲဖြစ်ဖြစ်အခြားဟိုစီးပွားရေးနဲ့ပတ်သက်တဲ့ဟာပဲဖြစ်ဖြစ်ဗဟုသုတတွေပေါ်မှာအခြေခံပြီးတော့ကိုယ့်ရဲ့အနုပညာဖွံ့ဖြိုးအတွက်ဆက်ပြီးတော့လုပ်ရမယ်လို့ဆိုလိုတာထင်ပါတယ် Artists also move place to place to gather information, to gather opportunities, to do new kinds of practice in early like historical times. So ဟိုအနုပညာရှင်တွေကဟိုအရင်ကတည်းကပေါ့နော်ဟိုတမိုင်းထဲမှာတည်းကသူတို့ကခရီးတွေသွားရတယ်ဘုဒ္ဓရာတွေရှားရတယ်သူတို့ရဲ့အနုပညာဖွံ့ဖြိုးဖို့အတွက်အလေးကျင့်တွေအများကြီးလုပ်ရတယ်အဲ့လိုနဲ့ပဲသူတို့ရဲ့အနုပညာကိုတိုးတက်အောင်လေ့ကျင့်ခဲ့ကြတာပေါ့ So in terms of ideas, in terms of materials use, in terms of approach, I think there is always a kind of a connection with the knowledge structure which is existing in that particular time. ဆိုတော့ဒီနေ့ခေတ်မှာတော့ဒီဟို material ဆိုတာသူကဟိုဟာကိုဆိုလိုချင်တာပါဒီစာအုပ်တွေစာအုပ်စာတမ်းတွေပါတွေပေါ့နော်အဲ့လိုဟာမျိုးတွေကိုအသုံးပြုပြီးတော့ကိုယ့်ရဲ့ဟိုအနုပညာဖွံ့ဖြိုးဖို့အတွက်လုပ်တဲ့အခါမှာအရင်အရေးပါလာပါတယ်တဲ့ So my basic argument is that so there is that art is always connected to the knowledge. Also, so that every time if you look at the artistry, if there is an art movement or an important artist coming, then that which is somewhere connected to that knowledge structure or the culture. ဆိုတော့အနုပညာသမိုင်းထဲမှာပြန်ကြည့်မယ်ဆိုရင်ဒီဟိုအနုပညာရှင်တွေရဲ့သူတို့ရဲ့ practice ဘယ်လိုလုပ်ခဲ့ရတယ်ဟို what was the like I didn't get it sorry I didn't get it
No, it's yeah. It's like if there's an important artist or if it's an important art movement, that's always connected to the existing or the knowledge structure or the knowledge production. So it's like you can't separate art from the knowledge. Okay. အဲဆိုတော့ဟိုအနုပညာဖွံ့ဖြိုးဖို့နဲ့အနုပညာဒီဗဟုသုတတွေကိုဘယ်လိုသမိုင်းအစဉ်အဆက်မှာဘယ်နာမည်ကြီးခဲ့တဲ့ဘယ်အနုပညာရှင်ကိုကြည့်ပေါ့နော်ဒီလိုမျိုးအနုပညာသူတို့ရဲ့ knowledge တွေသူတို့ရဲ့ practice တွေကနေရာဆက်ဆက်ပြီးတော့အဲ့လိုမျိုးနေရဲဆိုတဲ့ဟာကိုတွေ့ရတယ်ပေါ့ဘယ်လိုမှသူတို့ရဲ့ knowledge နဲ့ဒီအနုပညာဖန်တီးမှုနဲ့ကိုခွဲလို့မရဘူးပေါ့အဲ့ဒါကိုဆိုလိုချင်တာပေါ့ So when there's a kind of a change in the knowledge system, so there are also other systems to operate to upgrade our knowledge, so that the art become more contemporary or always become more contemporary. Like I was overhearing somebody talking about Burmese history. They were talking about your pioneers who went to England during the colonial time and studied art and came here to teach. So that's what the whole academic art came into Burma. So that time when he went to England, that was a kind of a contemporary knowledge in that particular period. So he learned that. So he went and learned that and came and spread that knowledge in Burma. So similarly, so what we learn and what we spread is like, so that is a kind of a knowledge pool. So ဆိုလိုချင်တာက knowledge ကအရင်အရေးကြီးတယ်ပေါ့နော်သူတယောက်ကပြောတယ်ထင်ပါတယ်ကျွန်တော်တို့တွေကဥပညာဆိုရင်သူကနာမည်မပြောတော့ဥပညာဆိုအင်္ဂလန်မှာသွားပြီးသင်တယ်သင်ပြီးတော့ဒီကိုပြန်လာတဲ့ခါကျတော့ဒီကလူတွေကိုပြန်ပြီးတော့ share လုပ်ပေးတယ်ပြန်သင်ပေးတယ်ပေါ့အဲ့လိုမျိုးပဲပေါ့ဘယ်ခင်မှာမဆိုပေါ့နော်ဘယ်အဲ့လိုမျိုးအခြားနိုင်ငံကိုခရီးတွေသွားရတယ်သွားရင်းနဲ့ knowledge တွေယူရတယ်အဲ့လိုပဲစာအုပ်စာတမ်းတွေရတယ် knowledge တွေယူပြီးတော့အဲ့ knowledge ကကိုယ့်ရဲ့ဒီ art move ဘယ်လိုခေါ်မလဲ promote လုပ်တဲ့နေရာမှာကိုယ့်အမှုပညာဖန်တီးတဲ့နေရာမှာအရင်ရေးကြည့်တယ်ဆိုတဲ့ဟာကိုထပ်ပြီးပြောတာပါ So if you look at the Ajanta frescoes, without the silk route, without that movement of people and the commercial the commerce, that art won't come into surface. So similarly, if you look at the Western modernism or like take Impressionism as a kind of an example, like so there is a lot of connection from the East in the Impressions, like how Japanese prints influenced. So when they open to the other world, then they produce the whole modernism is about that actually. How Picasso appropriated African mask, how Impressionism worked with Japanese print or other cultures, or how the Eastern spiritual tradition influenced their abstract movement. So it's also like how they are tapping the other knowledge system in the world. ဆိုတော့knowledge ကအရေးကြီးတယ်ဆိုတာထပ်ပြီးပြောတာပါဥပမာအဖြစ်ပြောရင်တော့western က European ကartist တွေMonet တို့ဘာတို့Picasso တို့နောက်တစ်ခါVan Gogh တို့သူတို့ရဲ့ကားတွေကိုကြည့်မယ်ဆိုရင်လည်းသူတို့ခေတ်ကသူတို့အဲ့ဒီမှာရေးကြတယ်ဆိုပေမဲ့ဒီအာရှကအနုပညာရဲ့လွှမ်းမိုးမှုတွေသူတို့မှာအများကြီးပါတယ်ပေါ့ဥပမာဆိုရင် Monet ဆိုရင်ဂျပန်ပကြီးတွေကိုရမ်းကြိုက်တယ်သူ့ရဲ့ပကြီးကားမှာဆိုရင်လို့ဂျပန်Japanese influence တွေတွေ့ရတယ်ပေါ့နော်အဲ့လိုမျိုးပဲအဲ့ဒီအာရှကအနုပညာတွေသူတို့မှာလွှမ်းမိုးပြီးတော့တစ်ခုနဲ့တစ်ခုတနိုင်ငံနဲ့တနိုင်ငံအဝေးကြီးဖြစ်နေပေမဲ့အဲ့လိုမျိုး knowledge တွေနဲ့ဆက်ပြီးတော့အဲ့လိုမျိုးရှိနေတယ်ဆိုတဲ့ဟာကိုသူတို့ရဲ့ပကြီးကားတွေမှာသူတို့ရဲ့အနုပညာဖန်တီးမှုတွေမှာတွေ့နေရတယ်ပေါ့ဟိုတုန်းကသမိုင်းကိုပြန်ကြည့်မယ်ဆိုရင်လည်း So there is no single definition for art. So that definition is keep on changing. And if you look at in terms of approach, in terms of ideas, in terms of material, and in terms of its circulation and supporting system, institutions, and all these things, it changed. So art မှာအနုပညာမှာသူ့ရဲ့တစ်ခုတည်းအဓိပ္ပာယ်ဖွင့်လို့မရဘူးပေါ့နော်အဲ့တော့သူ့ရဲ့ဒီအနုပညာဖန်တီးတဲ့သူရဲ့ဘုဟုတုတတွေနဲ့သူ့ရဲ့အတွေ့အကြုံတွေနဲ့မူတည်ပြီးတော့အနုပညာရဲ့သူ့ရဲ့အဓိပ္ပာယ်ကိုပြောင်းလာပြီပေါ့ရင်တော့အနုပညာကိုအဓိပ္ပာယ်တစ်မျိုးဖွဲ့ခဲ့ပြီမဲ့အခုမှအဖြစ်ဖြစ်နဲ့အနုပညာရဲ့အဓိပ္ပာယ်ဆိုတာပုံမူလဲကျယ်ဝန်းလာတယ်ပြောင်းလဲလာတယ်ပေါ့နော်အဲ့တော့ကြည့်အနုပညာဆိုတာဘာဆိုပြီးတော့ပြောလို့မရဘူးပေါ့လေအဲ့တော့အနုပညာရဲ့အဲ့လိုပြောင်းလဲနေတဲ့သူ့ရဲ့အဓိပ္ပာယ်ပြောင်းလဲနေတာကအနုပညာရဲ့သူ့ရဲ့ဝိသေသပေါ့ So in that case, if you look at from the history, if you learn from the history, then when the culture meet, when different art practices meet, we produce something new. We produce something very alive, something very contemporary. So in that case, I think we also have a kind of a modern systems which cater this kind of exchanges. So Korea
အနုပညာနဲ့ပတ်သက်လို့အကုန်လုံးကိုဘ ഹു တုဒ္ဒတွေရဖို့လိုတာပေါ့နော်ဘယ်လိုမျိုးတမိုင်းမှာဘယ်လိုမျိုးလုပ်ခဲ့တယ် modernism ဆိုတာဘယ်လိုပါညာပေါ့နော်ဒါတွေကိုအကုန်လုံးသိတဲ့အခါကျတော့အနုပညာရဲ့အရှိရလုပ်ခဲ့တဲ့ဟာတွေသိတဲ့အခါမှာကိုယ့်ဖာကိုလုပ်တဲ့အခါမှာလည်းအသစ်တစ်ခုပေါ့ဘယ်လိုမျိုးလုပ်မယ်ဆိုတဲ့ဟာမျိုးကိုလုပ်လို့ရမှာပေါ့အဓိကတော့ knowledge များများရှိဖို့လိုတယ်ပေါ့နော် So in the Western traditions, in the Western countries, they have a kind of a huge government support and a very long tradition of collecting, exhibiting, museums, like systems. So the art learning is through that kind of. It's not just from the art schools; it's also from museums and other supporting systems. In Asia, like in Burma, in my own country, that system is not so vital. ဆိုတော့ Western မှာတော့အနုပညာကိုလေ့လာရဲဆိုတာအကြောင်းထဲမှာလေ့လာရတဲ့အပြင်မှာလေ့လာတာပုံများတယ်ပေါ့နော်ခုနကစာအုပ်စာတမ်းတွေရှိသလို museum တွေသွားပြီးတော့ကြည်တာတို့ဒါမျိုးတွေနဲ့အပြင်ဘက်မှာပို့ပြီးတော့လေ့လာတဲ့ဟာတွေပို့ပြီးကျေပြန့်မယ်ပေါ့သူနိုင်ငံအပါဝင်ကျွန်တော်တို့ဒီအာရှနိုင်ငံတွေမှာတော့တိတ်ပြီးတော့ဒီအနုပညာကိုကျောင်းတဲ့အပြင်မှာလေ့လာတဲ့ဟာတိတ်ပြီးတော့မကျေပြန့်သေးဘူးပေါ့ So we are living in a kind of a very communication era where internet play a very important role. I'm sure you may be, all of you may be having a kind of a connection connected to internet, but we don't know, we may be not knowing how to utilize internet for our art learning and art practice. So I think the bringing of this particular AAA collection to the university site is very, very important. What is that? Sorry. In that context, in the whole, like if you consider art as a kind of a body of knowledge, and it's all the practice is always connected to the knowledge pool or the cultural production, then the bringing and also we need a kind of a guidance to utilize what is around the world. So in that context, the AAA collection coming into the university space is very significant. ဒီလိုမျိုးပေါ့အဲ့အနုပညာနဲ့ပတ်သက်ပြီးတော့အချက်လက်တွေပေါ့နော်နောက်ပြီးတော့အဲ့ရဘုဒ္ဓတွေနဲ့ဆိုင်တဲ့ဟာတွေကိုဒီအနုပညာဒီတက္ကသိုလ်တွေကိုသူယူဆောင်လာခဲ့တယ်ပေါ့လေအဲ့လိုပြောချင်တာထင်ပါတယ်ဒီချောတော့မရလိုက်ဘူး So in the pre-modern era, like the traditional artists moved from one place to other to learn things, to learn through a master and get some opportunities to get connected to the art world there. At the same time, in the modern era, you know how much these people before, like Van Gogh kind of examples, how they struggle to learn actually, like a kind of a self-learning method. Here, it's a kind of a little different, like Asian Archive is bringing the materials to you. So it's like, I think we need a same kind of a struggle to utilize or understand the basic approaches or changing approaches of art. ဆိုတော့အရင်တော့ကတော့အနုပညာသမားတွေကလေ့လာမယ်ဆိုရင်ကိုယ့်ဖာကိုအဲ့လိုမျိုး museum တွေသွားတယ်ဘယ်လိုမျိုးနဲ့အပြင်မှာဆက်တဲ့ဟာတွေကိုလိုက်ပြီးတော့လေ့လာတာပေါ့ဒီမှာတော့နည်းနည်းလေးအဲ့ဒါနဲ့နည်းနည်းလေးကွာတာကကိုကလိုက်လေ့လာတာမဟုတ်ဘဲနဲ့ဟိုကနေပြီးတော့စာအုပ်စာတမ်းတွေဒီ knowledge တွေရှိတဲ့ဟာတွေကကိုယ့်စီကိုရောက်လာတာပေါ့နော်အဲ့ဟာကိုအသုံးပြုပြီးတော့ဘယ်လိုမျိုးလေ့လာမယ်ဆိုတဲ့ဟာကိုဒီနေ့လည်းနောက်နေ့လည်းကြာရင်သူထပ်ပြောမှာ So I think we have to take this very seriously because it's like since without any effort it's coming to in our way, we may take this very easily because it's just there. So who cares? And we may be not knowing the importance. But if you look at the material available there, as a person who's practicing, I found it's thrilling. It's very, very important, very, very, very contemporary, theoretical and visual stuff available. ဆိုတော့ဒီ mobile library ဒီကိုရောက်လာတဲ့ဟာကိုရမ်းကောင်းတယ်ပေါ့နော်ဒီမှာသူတို့လိုမျိုးA ကနေလိုမျိုးလုပ်ပြီးတဲ့ဟာသူတို့စီမှာလည်းမနှစ်ကလုပ်ခဲ့တာပေါ့ဆိုတော့အဲ့ဒီမှာအနုပညာနဲ့ပတ်သက်ဟာvisual art ပဲကြည့် contemporary ပဲကြည့်ဘယ်လိုပဲကြည့်အများကြီးအစုံလင်ပါဝင်တာပေါ့နော်အဲ့တော့အနုပညာကိုလေ့လာတဲ့လူတယောက်အနေနဲ့ဆိုရင်တော့ဒီဟာခုနလိုမျိုးဟင်းလေးအိုးကြီးပဲပေါ့ဥပမာလိုပြောရင်တော့အဲ့ဒီမှာအစုံကိုယ့်ဖာကိုနဲ့ဆက်တဲ့ဟာကိုလေ့လာကြည့်ရှုလို့ရနိုင်တယ်ပေါ့ So it's like it's more than studio practice, how to learn from other sources, how to utilize, how to learn from others' experience. Is I think maybe come through this kind of practices. You will do that here. Yeah, no, I'm just drilling. It's a chance for that kind of thing. It's not to depend on the studios. It's just think beyond studios. Okay. Learn beyond
ဒီဟိုဟာ art library ကိုအသုံးပြုတာတော့ဒီလိုများသောအားဖြင့်ကျွန်တော်တို့ဒီမှာတင်တာဟို studio art ခေါ်တာပေါ့နော် studio art ဆိုတာအခန်းထဲမှာဒီလိုမျိုးဘယ်လိုပုံဘယ်လိုရေးရမယ်ပေါ့ရေးရမယ်ဘယ်ဟာ theory ကဘယ်လိုမျိုးစနစ်တကျအဲ့လိုရေးရမယ်ဆိုတဲ့ဟာကိုတင်တာပေါ့သူတို့စီကအကြောင်းနေလဲအဲ့လိုပဲပေါ့အဲ့တော့ဒီ library မှာဒီဟာတွေကိုဖတ်ပြီးတော့ knowledge တွေကိုအသုံးပြုတဲ့ဟာကတော့ဟို studio art ကနေနောက်သူ့ရဲ့ဟိုထပ်ဆင့်ပြီးတော့ထပ်ပြီးတော့ကိုယ့်ရဲ့အတွေးခေါ်ကိုပြန်ပွားစေတဲ့လေ့လာနည်းတစ်မျိုးပေါ့ So you must be having this for last whole week it was here. So by looking at the material, by looking at your the material available in the university, how do you feel the difference? What do you think about it? ဒီ library ရောက်နေရဆိုပြီးခဲ့တဲ့တစ်ပတ်ကတည်းကဆိုတော့တစ်ပတ်လောက်တော့ဘာပြောကြည့်ပြီးကြပြီပေါ့နော်အဲ့တော့အဲ့ဒီစာအုပ်တွေကိုအသုံးပြုခြင်းအပြင်ပေါ့ကို့မှာဘလို့မျိုးမတူတဲ့ဟာတွေတွေ့လဲပေါ့နော်အဲ့ဒါကိုသူကမေးတာပါမေးခွန်းဖြစ်သွားပါပြီ It's nothing. It's not an exam, so it's not. We are not. It's nothing. Somewhere စစ်တာတော့မဟုတ်ပါဘူးကိုလွတ်လပ်လပ်ပြောခြင်းလို့ပြောလို့ရပါတယ် Yeah. Correct and incorrect. So you can just talk. Yeah. You. တမယိုးကြသိနေတဲ့ဟာနဲ့ဒီလိုစာအုပ်တွေကြည့်တဲ့အခါမှာမတူဘူးဆိုပြီးတော့တွေ့လာဒါမှမဟုတ်လဲဒါတွေကမြင်နေကြပါဆိုတဲ့ဟာမျိုးလားဘလို့ပေါ့ကိုယ့်အတွက်ဘာရလိုက်ပေါ့ပုံနေကြည့်ခြင်းအပြင်ပဲဖြစ်ဖြစ်စာလေးတစ်ချောင်းဖတ်လိုက်ခြင်းအပြင်ပဲဖြစ်ဖြစ်ပေါ့တခုခုဘာများထူးခြားလဲပေါ့အဲ့လိုမျိုး get ဖြစ်နေတာပေါ့နော်အဲ့ဒါ Okay so what and he saw more contemporary things there and so he is also encouraged him to do more contemporary things but it's and he realized by himself is he need to learn more about it and so that's really I think exciting for him And there is also like catalogs which are like there is a realism. There are catalogs which are dealing with realism in a contemporary terms. Yeah, so we can rethink about that. Yes. Yeah. အဲ့မှာလေဟို realism မှာအခြေခံပြီးတော့ contemporary concept နဲ့ရေးထားတဲ့ဟိုစာအုပ်တွေလည်းရှိတယ်ပေါ့နော်အဲ့ဒါမျိုးပေါ့ကိုကဟို gap ကြီးကိုလိုမျိုးလှမ်းပြီးတော့အဲ့လိုမျိုးသွားတာနဲ့စာရင်ကိုတင်ထားတဲ့realism ကိုအခြေခံပြီးတော့ contemporary ဘက်ကိုသွားလို့ရတဲ့ဟာမျိုးတွေလည်းပါတယ်ပေါ့နော်စာအုပ်တွေကတော့အစုံပဲဆိုတော့လေ Hello ဟိုသူကအပြင်ကပေါ့နော်ဟို medium ပစ္စည်းတွေပေါ့အဲ့ဒါတွေကိုအများဆုံးသုံးတာတွေ့ရတယ်ဒီဆေးထက်ပေါ့အခုဒီခေတ်မှာသုံးနေတဲ့ပစ္စည်းတွေအဲ့လိုမျိုးတွေ့ရတယ်ဒီမှာကျတော့ကျွန်တော်ကဟိုပကြီးဆေးကိုအရင်ဟိုအများဆုံးအဓိကထားတယ်သူကအပြင်ပေါ့ဥမာဟိုပစ္စည်းတွေပေါ့အစုပ်တွေအဲ့လိုမျိုးအိမ်သုံးတဲ့ပစ္စည်းတွေအဲ့လိုမျိုးတွေအများဆုံးတွေ့ရတယ်ဟုတ် So and also he learned that in the books and here we have to use only the proper paint and from the tube or you know but in the books he found that there are more many different materials like mixed media and some is recycled things and those type of things that he found yeah Good. Others? yeah ပြောမလားကြော်ရနော် thank you Yeah, this kind of information. That's enough. Yeah. အဲ့လိုဘဟုတုတအဲ့လောက်ရတယ်ဆိုရင်ပဲတော်တော်လေးဒါဟိုလုံလောက်ပြီပေါ့နော် Good morning, Professor. I am Thailu. I am a diploma student in university. I study about the art of painting in this manner, but I'm very interested upon the art. You told that last a few minutes. There is no definition in about art, concerned with art, so I agree. We read many knowledge in your library, movie library. I don't understand about the art, but I try to develop in art. So, very thank you. Your talk represent in university, our university, my teacher and my friends. Thank you.
You want to say thanks on behalf of the student? Yeah, thank you so much. But you haven't answered my question. ဒါပေမဲ့ဟိုဟာ तू မေးဖို့တော့မဖြေလိုက်ဘူးတဲ့ ကျွန်တော်စဉ်းစားမှာဘယ်လိုပြောမလဲဆိုတော့ဟုတ်ဒီနိုင်ငံတကာအနုပညာနဲ့ကျွန်တော်တို့မြန်မာအနုပညာနဲ့တော့ခွဲခြားမှုတွေတွေ့ရတယ်။ဒါပေမဲ့လို့ကျွန်တော်တို့တွေကဒီနိုင်ငံတကာအနုပညာရဲ့ဓာတ်ပုံတွေပကြီးဓာတ်ပုံတွေမှတ်တမ်းတွေတချို့နားမလည်ပေမဲ့လို့အဲ့ဒီစာတွေကိုကျွန်တော်တို့ဖတ်ရတဲ့အခါမှာကျွန်တော်တို့အနေနဲ့ကမ္ဘာအနုပညာကိုတော့တစွန်းတစတော့မြင်မိတယ်လို့ခံစားရတယ်။ မြန်မာအနုပညာနဲ့ကမ္ဘာအနုပညာဘယ်လိုမျိုးကွာလဲလို့ထင်တယ်ဗျ မြန်မာအနုပညာဆိုတာတော့ကျွန်တော်တို့ကဒီဥပမာဆိုရင်ကျွန်တော်တို့ရဲ့ dress တွေပေါ့ dress တွေတို့မို့ရင်လည်းကျွန်တော်တို့က emotion ခံစားချက်တွေပေါ့ဒါပေမဲ့ကျွန်တော်တို့ကဒီကမ္ဘာအနုပညာလို့ကျွန်တော်သုံးတဲ့သဘောကခုနလို့ဆိုရင်ဟိုပေါ့ sample တွေမှာဆိုရင်ကျွန်တော်တို့ကဒီသူတို့ရဲ့ဒီတင်ပြချက်တွေပေါ့ performance တွေကကျွန်တော်တို့ဒီမြန်မာအနုပညာ view နဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီနည်းနည်းလေးခြားနားနေတဲ့ပုံစံမျိုးတွေကျွန်တော်တို့တွေ့ရတာပေါ့ဟုတ်ဒါပေမဲ့ဖြစ်တော့ကျွန်တော်တို့အဲ့ဒီပုံမှာတော့အများကြီးတော့နားမလည်ပါဘူးသို့တော့ဟိုဒီအနုပညာတင်ပြချက်ကိုတော့လေးစားပါတယ်ဟုတ်ကဲ့ပါဟုတ် So I explain in Burmese first ဟိုကျွန်တော်အမြင်ပေါ့နော်ကျွန်တော်အမြင်တခုပြောချင်တာကတော့ဟိုကမ္ဘာအနုပညာမြန်မာအနုပညာဆိုတာထက်ပေါ့နော်ဟိုကျွန်တော်တို့မြန်မာဆိုတာလဲကမ္ဘာတဲကနိုင်ငံတစ်ခုပေါ့နော်အဲ့ခါကျတော့ဘယ်လိုပြောမလဲအကုန်လုံးကတော့ဟိုအတူတူပဲပေါ့လေအတူတူပဲဆိုတာကမ္ဘာအနုပညာထဲမှာမှမြန်မာအနုပညာကဟိုအဲ့လိုမျိုးမတူဟိုနှစ်ခုမဟုတ်ဘူးပေါ့နော်ကျွန်တော်ဆိုလို့နေတာတစ်ခုတည်းပဲအဲ့ထဲမှာမှဘလို့သူတို့နဲ့လက်ပြီးတော့စီးမျောမလဲပေါ့နော်ဘလို့သူတို့နဲ့အဲ့လိုမျိုးဟိုဖြစ်မလဲဆိုတဲ့ဟာမျိုးကျွန်တော်တို့အဲ့လိုမျိုးစဉ်းစားတာပေါ့ဟိုစဉ်းစားတဲ့ခါကျတော့ဒီကမ္ဘာအနုပညာ movement ထဲမှာမှဒီမြန်မာကဘလို့မျိုးမတူဘဲနဲ့ဘလို့လမ်းကြောင်းမျိုးနဲ့ကျွန်တော်တို့သွားနေလဲပေါ့နော်ဆိုတော့လုံးဝကြီးကမ္ဘာတက်တက်မြန်မာတက်တက်ဆိုတဲ့ဟိုအမြင်မျိုးကိုမမြင်စေချင်ဘူးပေါ့နော်ဘာလို့ကျွန်တော်လဲ one of them ပဲလေနော်ဆိုတော့အဲ့လိုမျိုးပါဟိုစပြီးတွေးတဲ့အချိန်မှာများသောအားဖြင့်ကျွန်တော်လည်းအဲ့လိုပဲတွေးတာပေါ့နော်မြန်မာကတက်တက်ကဘာကတက်တက်ဆိုတဲ့ဟာမျိုးတွေးမိတာပေါ့ဆိုတော့တကယ်တော့အဲ့ကဘာဆိုတဲ့ဟာကလည်းကျွန်တော်တို့မြန်မာနိုင်ငံတစ်ခုချင်းစီစုထားတဲ့ဟာကြီးကိုအဲ့ထဲမှာလည်းစောက်တွေကမျိုးစုံပဲလေအဲ့ဆိုတော့ကိုကလည်းအဲ့ထဲကတစ်ခုပဲဖြစ်တဲ့အတွက်ကြောင့်ကိုကအခြားနိုင်ငံတွေနဲ့ဘယ်လိုမျိုးကွာလဲဆိုတော့အမြင်မျိုးနဲ့ဟိုတွေးရင်တော့ပို့ပြီးတော့ကိုပါသူတို့ထဲကိုဟိုရောက်သွားတာပေါ့နော် It's not clear what is they trying to say and but he still understand the meaning of art is just variety and different meaning on the time. So that's what he's saying is different with Burmese art and the world art. Okay. Difference in terms of what? ကျွန်တော်မေးတဲ့မေးခွန်းပါပဲမြန်မာပြည်ကဘာဖြစ်လို့ကဘာနဲ့မတူရတာလဲပေါ့နော်ကျွန်တော်နားလည်တယ်လို့ပြောရင်တော့ကျွန်တော်တို့မတူဘူးဆိုတာကျွန်တော်ကဒီအတတ်ပညာတွေ performance တွေကိုမပြောချင်ပါဘူးကျွန်တော်မြန်မာဒီကျွန်တော်တို့မြန်မာ traditional act ကိုပဲကျွန်တော်မြန်မာပကြီးဆိုတာကတော့ကျွန်တော်တို့ကဒီမြန်မာယဉ်ကျေးမှုအစဉ်အလာတွေကိုထိန်းသိမ်းတဲ့တင်ပြချက်တွေနဲ့ရှိတဲ့ဒီပကြီးဖန်တီးချက်မျိုးတွေပေါ့သို့မဟုတ်ဒီကျွန်တော်တို့က modern western art တွေကိုကျွန်တော် imitation မလုပ်တဲ့ကျွန်တော်တို့ကအဲ့လိုမျိုးပေါ့အနုပညာကိုကျွန်တော်မြန်မာအနုပညာလို့ကျွန်တော်သုံးနေတာပါဒါပေမဲ့ကျွန်တော်လည်းဒီခုနပြောခဲ့သလိုပဲ there is no definition မြန်မာအနုပညာလို့ပြောတဲ့နေရာမှာသူ့ကိုကျွန်တော်ပြန်မပြောပြဘူးကျွန်တော်ကအရင်ရှင်းရှင်းလင်းနားလည်ဘူးလို့တာပေါ့နော်အဲ့ဒါကိုမေးကြည့်တာပါဟုတ်ကဲ့ပါဘယ်လိုဟာမျိုးပြောရလဲဗျနန်ရံပကြီး mural painting တွေပြောရလားဒါမှမဟုတ်လက်ရှိလုပ်နေတဲ့ဟိုရှုခင်းရှုပ်ွက်တွေရေးတဲ့ဟာမျိုးကိုပြောချင်တာလားဘယ်လိုဟာမျိုးကိုမြန်မာအနုပညာလို့ပြောချင်တာလဲမသိဘူးဗျမြန်မာစံနဲ့အနုပညာဖန်တီးချက်တွေပေါ့ပပူးပဲဖြစ်ဖြစ်ပေါ့ပပူးပဲဖြစ်ဖြစ်ကျွန်တော်တို့ပကြီးပဲဖြစ်ဖြစ်ကျွန်တော်တို့အဝတ်စားတွေပဲဖြစ်ဖြစ်ကျွန်တော်ကတော့ဒါကျွန်တော်ရဲ့ဟို individual view ပေါ့ဗျာဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်ကဆုလုပ်ချင်တာကျွန်တော်ဟိုဟာပါဒီလိုစဉ်းစားမိလို့ပါဟိုမြန်မာပကြီးဆိုတဲ့ဟာကိုပြောဖို့ကြတော့ခက်တယ်လေခုနကလို mural painting ကိုလေ့လာတဲ့အခါမှာလဲဥမာဟိုပကံခေတ်တို့ဘာလို့ကြည့်မယ်ဆိုရင်ဒါ Indian style လွှမ်းတယ်လေနော် Indian ဟုတ်ကဲ့ culture လွှမ်းတယ် Indian style တချို့ဆို bike ပေါ်ပုံတွေပါညာလိုမျိုးတွေရှိတာပေါ့အဲ့ခါကျတော့အခုခေတ်မှာမြန်မာရဲ့ art ပေါ့နော်မြန်မာရဲ့အနုပညာနဲ့ကွာတယ်ဆိုတဲ့ဟာမှာဘယ်ဟာကိုစံထားပြီးတော့ဘယ်ဟာနဲ့ကွာတာကိုပြောချင်တာလဲဆိုတဲ့ဟာကို
သူ့ကိုရှင်းပြဖို့ကြတော့အဲ့ဒါလိုအပ်ပြီပေါ့နော်လိုအပ်ပြီဆိုတာဟိုးတုန်းကရေးခဲ့တဲ့ mural painting တွေခုနဟာတွေအဲ့လိုမျိုးပေါ့ဟိုးတုန်းကရှေးစတိုင်တွေကိုပြောချင်တာလားဒါမှမဟုတ်မြန်မာအနုပညာနဲ့ကွာတယ်ဆိုတာလက်ရှိသွားနေတဲ့အနုပညာ trend ကမြန်မာအနုပညာနဲ့ကမ္ဘာအနုပညာတွေကွာတာကိုပြောချင်တာလားဆိုတဲ့ဟာမျိုးပါကျွန်တော်ပြောချင်တာကတော့ဒီကျွန်တော်တို့ပကံခစ်ကတော့ခုနဟိုညီကိုပြောခဲ့တယ်လို့ပဲဒါအိန္ဒိယဒီဟိုပေါ့သူတို့ရဲ့အတွေးခေါ်တွေ thinking တွေလွှမ်းမိုးမှာတော့ရှိမှာပါကျွန်တော်တို့အဲ့ဒီကျွန်တော်တို့မြန်မာဆိုတာကအခြားအရာတွေကိုအတုခုပြီးမြန်မာကိုယ်ပိုင်စစ်ဖန်တီးတဲ့အနုပညာလို့ကျွန်တော်ယုံကြည်ပါလားကျွန်တော်အဲ့လိုမျိုးတွေးချင်တာဥပမာဆိုရင်ကျွန်တော်ဘာသာစကားမှာဆိုလေကျွန်တော်တို့ကပြူစကားတွေရှိမယ်ကျွန်တော်တို့ကပါဠိရှိမယ်တိုးတော့ကျွန်တော်တို့ကမြန်မာစစ်ဖြစ်အောင်ကျွန်တော်တို့ဖန်တီးခဲ့တယ်ကျွန်တော်ကလည်းဒီမြန်မာဒီပကြီးမှာရောဗပုမှာရောကျွန်တော်တို့ကအဲ့လိုအတုယူခဲ့တာရှိခဲ့တော်လဲပဲပေါ့ကျွန်တော်တို့ကမြန်မာအနုပညာစစ်ကိုဖန်တီးခဲ့တဲ့ပညာရှင်တွေရှိလိမ့်မယ်ရှိခဲ့တယ်ကျွန်တော်ခံစားရတယ်ပေါ့အဲ့လိုမျိုးကျွန်တော်ယုံကြည်တယ်ဥပမာဆိုစတူပါတွေမှာဆိုရင်အိန္ဒိယမှာရှိတဲ့စတူပါတွေနဲ့ကျွန်တော်တို့ပကံကစတူပါတွေနဲ့ဟိုပေါ့ဒါမြန်မာဘိတုကအာခိတက်လုံးဖြစ်သွားတဲ့သဘောမျိုးဟုတ်ကျွန်တော်အနေနဲ့အခုမျက်စိထဲမှာတော့ဒီမြန်မာအနုပညာဆိုတဲ့ဟာကိုမမြင်ဘူးပေါ့နော်ဟုတ်ကဲ့ပါဘယ်အောင်ဆိုခြင်းလဲဆိုတာမမြင်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့အခုလက်ရှိမှာကမြန်မာပြည်မှာလည်းအစုံရှိနေတာပဲပေါ့နော်ဥပမာ performance ပြောမလား performance artist ရှိတယ်ဒါပေမဲ့ performance လုပ်ပေမဲ့ဒီမှာမြန်မာပြည်မှာလုပ်ပေမဲ့သူကဟို western ကသူတို့ American က performance artist နဲ့မတူဘူးပေါ့နော်သူတို့လုပ်တာကမြန်မာဆန်တယ်ပေါ့နော်မြန်မာဆန်တယ်ဆိုတာကြည်တာနဲ့တင်သူကမြန်မာကြီးကလုပ်နေတာဟုတ်အဲ့ခါကျတော့သူတို့ရဲ့အယူဆအတွေးခေါ်ကသူ့ရဲ့ concept ကအစားမြန်မာဆန်တယ်ပေါ့မြန်မာဆန်ကြည်တာနဲ့တင်မြန်မာနားလေတယ်မြန်မာအကြောင်းအရာဖြစ်တယ်ပေါ့အဲ့ခါကျတော့ဟိုဟာ technique အရသာသူတို့နိုင်ငံကဖြစ်ပေမဲ့သူ့ရဲ့ဟိုလှုပ်ဆောင်ချက်ကခုနပြောလိုပဲပေါ့နော်ဟိုမြန်မာမှုဖြစ်နေတာပေါ့နော်အဲ့ခါကျတော့မြန်မာမှုလို့ပြောလိုက်ရင်ကျွန်တော်ဟိုဘယ်ဟာကိုပြောမှန်းမသိဘူးပေါ့နော်အဲ့လိုမျိုးဖြစ်သွားလို့ပါဆိုတော့โอเคပါကျွန်တော်လည်းဒီအနုပညာကျောင်းကကျွန်တော်ကလည်းဒီစာပေကနေပြီးတော့ပဲလောလောဆယ်ပကြီးကျောင်းကိုရှင်းပြတာဆိုတော့လीနည်းနည်းတော့လေကျွန်တော်စကားလုံးအဖြစ်တင်ပြဖို့နည်းနည်းကျွန်တော်မှာအခက်အခဲရှိပါလိမ့်မယ်တင်ပါဟုတ်ကဲ့ဒါကျွန်တော်တခုလောက်မေးချင်ပါတယ်ထပ်ပြီးတော့ဥပမာမြန်မာဆန်နဲ့အနုပညာလက်ရာရှင်တယောက်ကိုပြောပါဆရာပေါ်ဦးသက်ပေါ့ကျွန်တော်ဆရာပေါ်ဦးသက်ကိုကျွန်တော်အရန်ဘာဖြစ်လို့လဲဆိုရင်သူ့ရဲ့ဒီပကြီးကားတွေကဒီကျွန်တော်တို့ကမြမအယူဆလည်းပါမယ်ကျွန်တော်တို့ဗုဒ္ဓဒသနာတွေလည်းပါမယ်သူအဲ့လိုမျိုးဖန်တီးခဲ့တယ်သူတပြည့်တော့ကျွန်တော်တို့ကဆရာကြီးနန္ဒသိန်းဆန်ဆိုတာကျွန်တော်တို့ဒီဆရာကြီးနန္ဒသိန်းဆန်ရေးခဲ့တဲ့ဗုဒ္ဓဒသနာဆန်တဲ့စာအုပ်တွေရဲ့မျက်နှာဖုံးတိုင်းကိုဆရာပေါ်ဦးသက်သူဖန်တီးခဲ့တယ်ဥပမာဆိုရင်ကျွန်တော်တို့ဟိုမှန်သောစကားကိုပတ်သက်ခြင်းနဲ့ဆိုတဲ့စီဆောင်းမစာအုပ်ကလေးမှာဆိုရင်နတ်ရုပ်3ဟိုပါပေါ့နော်separate 3 separate stroke မှာone separate ကသူကဒီ close his eye ပေါ့ one separate နောက်ကကြတော့သူက close his mouth ပေါ့အဲ့လိုမျိုးဖန်တီးထားတဲ့ဟာဆိုရင်တော့ကျွန်တော်မြည်သည့်နိုင်ငံတကာရဲ့အနုပညာလွှမ်းမိုးမှုမှာမရှိဘဲနဲ့မြန်မာအနုပညာလွှမ်းမိုးမှုမြန်မာအတွေ့အခေါ်စစ်စစ်နဲ့ဖန်တီးတဲ့ကျွန်တော်အနုပညာလို့ကျွန်တော်ယုံကြည်တယ်ပေါ့ဒါအဲ့လိုလေးကျွန်တော်တွေးမိလို့ကျွန်တော်တင်ပြကြည့်တာပါဟုတ်ကဲ့အခြားသောရည်ရွယ်ချက်မရှိပါဘူးဟုတ်ကဲ့ပါဟုတ်နောက်မှโอเค thank you ပြီးတော့စကားပြောကြတာ thank you ဆိုတော့ဘာဖြစ်လို့လဲဆိုတော့ဟိုပြောစရာကအများကြီးရှိအောင်ပုံသက်ဆိုရင်ကျွန်တော်တို့ကမြန်မာဆန်တယ်လို့ကျွန်တော်ကမပြောဘူးပုံသက်ဒီကဟိုကျွန်တော်အမြင်ပေါ့နော်ပုံသက်ကြတော့ तू ကဟို American cartoon လွှမ်းတာပေါ့သူ့ရဲ့ဟိုပုံနေမှာလေ American cartoon ဆန်တာပေါ့နောက်တစ်ခါကလိုမျိုးလုံးပိတ်တယ်ပါးစပ်ပိတ်တယ်နားပိတ်တယ်ဆိုတာလည်းမြန်မာပြည်မှာလည်းမဟုတ်ဘူးခြားနိုင်ငံတွေမှာလည်းရှိတယ်အဲ့ဒါတွေကဆိုတော့လေအဲ့ဆိုတော့နောက်မှဆက်ဆွေးနေကြတာပေါ့ Okay ပါ Okay professor thank you yeah I'm trying to get what you try I understand that you make question and he make answer and that he mean is Myanmar art is like we call everything is based from the Burma. It's come from the Burma. So now we all understand. We all know what is the kind of Myanmar art. What is kind of from the abroad. So that's every student. I believe that every student has their own eyes, is their own understanding. What is differentiate between Burmese art and from the international art. So they think that is very different from the international scenes, like even painting or sculpture or installation, like everything.
But what is the difference? They believe, they understand, and they knowing to make kind of artwork. So that he mean is the Myanmar art is like the we call around in the world has it's like Indian art or Chinese art or something like that. So I think he make a call is Myanmar art is like that. So and also I understand is what is different and what is the same. And also I agree with the answer of Kinzola is the most of the Burmese art we understand the Burmese art is the same with other international artwork. It's not different. Everything is same. But the one thing is we all Burmese make artwork like with our understanding and our knowing. It's like he make an answer like dress or scenes or feeling. It's like that. So I want to say that is all the same, not the difference. Thank you. He said actually he said it's quite different with Burmese art and international art. But I'm trying to get what he's trying to say Burmese art is. So and then we, yeah. So he thinks Burmese art is like what he said. Yeah, once you list out the reference, then automatically the Burmese art will come to surface. So others.ကျွန်တော်မြန်မာ traditional ကိုစိတ်ဝင်စားယူကြပါတော့ tradition နဲ့ပတ်သက်တာနည်းပြောကြည့်ကျွန်တော်အားဆောက်မိုဘိုင်းစာကြည့်လိုက်ကိုသွားပြီးတော့ကြည့်ရခါကျတော့အိန္ဒိယစာအုပ်တွေထဲမှာအိန္ဒိယ traditional တွေခုခေတ်ပုံစံနေနဲ့ပေါင်းပြီးဖွဲ့စည်းထားရတွေ့ရပေါ့အဲ့ဒါကြတော့ဒီလိုမျိုးလဲလုပ်လို့ရရလားဆိုတော့ကျွန်တော်သိခဲ့ရပါတော့ Okay, he quite interested in Burmese traditional art. His main the traditional art is the from the I think Europe painting and based on the line and very Asian art. So and when he went down to the mobile library and he found that there are some books mostly from India. They have their modern art based on the traditional technique and traditional things like based on the line and those type of things. And then he understands, so he can also create contemporary things based on the traditional technique. So. ကျွန်တော်သင်ငယ်ဘူးကကျွန်တော်ယူကသင်ပြဆရာကြီးတယောက်ပြောဘူးကမြန်မာ traditional ဆိုတာတဘာဝကိုလှပအောင်ရေးတဲ့ရင်းနှီးတစ်မျိုးပေါ့နော်အဲ့တော့ကျွန်တော်တို့ traditional ဆိုတော့လှပအောင်ရေးရပေါ့ခုနောက်ပိုင်းပကြီးကားတွေတွေ့တဲ့ခါကျတော့အနုပညာဖန်တီးတဲ့အခါမှာအတွေးတွေထည့်လာတယ်ပေါ့အဲ့ဆိုမြန်မာ traditional အဲ့ကြတော့အနုပညာထဲမှာဘယ်တစ်စိတ်တစ်ဒေတာမှာပါမလဲ Have you seen Myanmar traditional painting before? Yeah, it's like in the books and things like that. Because what he understands is one of his teachers said that Myanmar traditional art is to imitate the nature, but to become more beauty and to become good looks, I think. So, but when he found in modern and contemporary art things, so he found that there are more. Some of them is not beautiful, but it's very contemporary but it's very conceptual and those type of things. So, what is your opinion on Myanmar traditional art? He's very interested in Myanmar traditional art. That's why he asked you a question. Yeah, I think you will find out that there is as I said, there is no definition for art. Similarly, there is no definition for beauty. So I think you will find out in the process rather than me saying what is Myanmari and what is. I think there is something called identity. So, အဲ့ဒါလည်းထပ်ပြီးတော့ဆွေးနွေးစရာတရက်ဆွေးနွေးစရာပဲပေါ့နော်လှတယ်မလှဘူးခုနလိုမျိုးဆိုတဲ့ဟာလည်းပြောစရာအကြောင်းအရာကြီးပဲပေါ့နော်ဆိုတော့ဥမာအနောက်တိုင်းပကြီးတွေသူ contemporary ဟာတွေကအလှအပမဟုတ်ဘူးဆိုပေမဲ့သူ့မှာအလှရှိတာပေါ့နော်အဲ့မှာ
ဆိုဝါးကြီးဆွဲထားပြီမဲ့လေသူ့မှာအလှတရားရှိတာပေါ့ဒီတိုင်းကြည့်ရင်တော့မလှဘူးဆိုပေမဲ့သူ့ရဲ့အလှတရားပေါ့အဲ့တော့အလှတရားဆိုတာဘာလဲဆိုတဲ့အကြောင်းအရာကိုထပ်ပြီးတော့အဲ့လိုမျိုးဆွေးနွေးရမလို့ဖြစ်နေပြီပေါ့ဆိုတော့ဘယ်လိုပဲဖြစ်ဖြစ်မြန်မာအနုပညာခုနပြောတဲ့မြန်မာ traditional art မှာလည်းသူ့ရဲ့သင်္ကေတသူ့ရဲ့ identity သူ့ရဲ့ဘယ်လိုခေါ်လဲသူ့ရဲ့ဂုဏ်သိက္ခာနဲ့သူ့ရဲ့ဘာခေါ်လဲသူ့ရဲ့ဘယ်လိုပြောလဲဟာလဲသူ့လက္ခဏာနဲ့သူပေါ့နော်သူ့ရဲ့နဲ့သူရှိတယ်ပေါ့အဲ့ဒါကိုဆိုလို့နေတာပါအခုလုံးနေတဲ့ဟာရောက်ဘယ်လိုလဲအတွေးညားရပါတော့အခုနောက်ပိုင်းလို့ဟို performance လို့ installation လို့ဆိုရင်အတွေးအသေးထည့်ပြီးလုပ်တယ်ပေါ့ဆိုတော့ okay အဲ့လိုမျိုးပေါ့အတွေးနည်းနည်းလှအောင်ရေးတဲ့ပကြီးတွေကြတော့အနုပညာဒီဘက်ပိုင်းမှာဟိုခင်းနေရလို့ပြောလို့မရတော့ဘူးလားလှအောင်ရေးရဆိုတာဘယ်လိုမျိုးပြောတာအဲ့လိုမျိုး traditional လို့ fine art လို့မျိုးဟာဆိုတော့သူ့ကိုမမေးတော့ဘူးเนาะကိုပဲဖြေလိုက်တော့မယ်ဟုတ်ဆိုတော့လှတယ်ဆိုတဲ့နေရာမှာအမျိုးမျိုးရှိတာပေါ့နော်လှတယ်ဆိုတဲ့ဟာကိုထပ်ပြီးတော့အတိတ်ပဲဖွင့်ရတော့မှာပေါ့ဆိုတော့ကိုတုန်းကဆိုကိုငယ်တုန်းကဆိုရင်မိန်းကလေးမိတ်ကက်လိမ့်ထားရင်လှတယ်လို့မထင်ဘူးပဲများပေါ့နော်ဆိုတော့မိတ်ကက်ကြီးနေပေါ့နော်ဆိုတော့တနခါနဲ့မှလှတယ်လို့ထင်တာပေါ့အဲ့နဲ့နည်းနည်းအရွယ်ရောက်လာတယ်ခစ်ကလည်းပြောင်းလာတယ်ပေါ့နော်အဲ့တော့ဟိုတုန်းကဆိုရင်စကတ်တွေကတူတူတွေပါဆိုရင်ကြည့်မရဘူးပေါ့နော်အဲ့လိုမျိုးပေါ့ဒါပေမဲ့ပြောင်းလာတဲ့အချိန်မှာလှတယ်ဆိုတဲ့ပုံစံပြောင်းလာတယ်အခုတနခါဘက်ကကြာရင်းနေဆိုရင်ကြည့်ရတာတမျိုးကြီးပဲပေါ့နော်အဲ့လိုမိတ်ကက်တွေလိမ့်ထားပြီးပြင်းစင်အဲ့လိုလှုပ်ထားမှစိတ်ထဲမှာလှတယ်လို့ထင်တာပေါ့ဒါကဟိုလိုမျိုးအမြင်ပိုင်းကအဲ့လိုမျိုးပြောတဲ့ဟာပါအဲ့လိုပဲခုနဟိုမှာလဲပကြီးရေးတယ်ဘာပဲလုပ်ပေါ့လေအဲ့လိုမျိုးဟာမှာလဲအရင်တုန်းကလူတွေကတော့ဒီလိုမျိုး reason ရေးတယ်ဒီလိုမျိုးဟာကိုဒါအလှတရားဆိုတဲ့ဟာမျိုးနဲ့သူတို့ကမြင်ပြီးရေးတယ်ပေါ့နောက်ပိုင်းမှာထပ်ပြီးဖန်တီးလာတယ်ဥပမာတရေပုံကြီးနဲ့ဖြစ်မယ်ဘယ်လိုပဲဖြစ်မယ်ဒါပေမဲ့သူ့အလှတရားနဲ့သူရှိတယ်ပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့လှတယ်မလှဘူးဆိုတဲ့ဟာကိုပြောရခက်တာပေါ့နော်အခုလောက်ထားတဲ့ artwork တခုဘယ်လိုပဲလောက်ထားသူ့မှာတော့သူ့ရဲ့အလှတရားတော့အဲ့လိုမျိုးရှိနေမယ်လို့ထင်တာပဲကျွန်တော်သိချင်တာအလှတော့ပေါ့အတွေးမပါတဲ့ဟိုပြောမယ်အတွေးမထည့်ဘူးအတွေးမပါဘဲနဲ့လူအောင်လောကနဲ့တိတ်ပြီးမသက်ဆိုင်တဲ့ပကြီးကားတွေကိုအားကြီးဟာပဲဒီခေတ်ပိုင်းထဲမှာရေးလို့ရလာဒါမှမဟုတ် traditional တို့လွန်ခဲ့ခေတ်တွေတုန်းကရေးခဲ့တဲ့ဟာတွေရောဒီဘက်ပိုင်းမှာလူပညာတည့်အနေနဲ့မတမ်းမှတ်ဘူးလားသိချင်တာ Okay ကိုပဲဖြေရမှာသူ့မရသူ့ဆိုတော့ကိုနားလည်ထားလို့ဖြေမယ်နော်ဖြေမယ်ဆိုတာဘာဖြစ်လဲဆိုတော့ဒါကရှင်းနေတဲ့ဟာမလို့ပါရှင်းတဲ့ဟာမလို့ပါဆိုတာအရင်တုန်းကကြတော့အဲ့လိုမျိုးရေးခဲ့တယ်ပေါ့နော် racing ရေးတယ်ဟိုလိုမျိုးရေးတယ်ဆိုတော့သူ့ခေတ်တုန်းကတော့သူ့အမှန်တရားနဲ့သူရှိခဲ့တယ်ပေါ့နော်သူ့ရဲ့အတွေးခေါ်နဲ့သူ့အမှန်တရားနဲ့သူရှိတာပေါ့ဒါပေမဲ့အဲ့ဒီတုန်းကလွန်ခဲ့တဲ့နှစ်100လောက်ကလွန်ခဲ့တဲ့နှစ်90လောက်ကဟာကိုပြန်မရေးလို့မရဘူးလားဆိုတော့ရေးလို့တော့ရတယ်လေဒါပေမဲ့ခုနပြောသလိုမျိုးဒီဘက်ခေတ်မှာလုံနေတဲ့သူတွေထဲမှာတော့သူကပါဝင်တယ်ဒါပေမဲ့လွန်ခဲ့တဲ့နှစ်90နှစ်100ကအမှုပညာကိုသူလုပ်နေတယ်လို့အဲ့လိုမျိုးပဲသတ်မှတ်မှာပေါ့သတ်မှတ်လို့ရတာပေါ့နော်ဆိုတော့အမှုပညာဖြစ်သတ်မှတ်လားမသတ်မှတ်လားကတော့ပြောရခက်မယ်ထင်တယ်ဒါပေမဲ့သူလုပ်နေတဲ့ဟာကအသင့်မဖြစ်ဘူးဆိုတော့သိကြရပေါ့နော်ဆိုတော့အမှုပညာရဲ့ဒီ contemporary art မှာ art ကိုပဲအဓိပ္ပာယ်တကူမှာဟိုကသူများနဲ့မတူပဲအသစ်ဖြစ်တယ်ဆိုတဲ့လက္ခဏာတခုလည်းပါတာဟုတ်အဲ့ခါကျတော့သူ့မှာအသစ်ဖြစ်တယ်ဆိုတဲ့လက္ခဏာတခုတော့ရော့နေမှာတော့သိကြတာပေါ့နော်အဲ့ဆိုအတွေးပါဖို့မပါဘူးကြတော့အတွေးမပါဘဲနဲ့ဒီတိုင်းဖန်တီးလို့ရတာဘယ်လိုဟာမျိုးလဲမသိဘူးတွေးဆိုမှထားပါတော့လူအောင်လောကတခုခုစင်းရဲကြက်တက်မှုကိုပြတာဖြစ်စိတ်ခံစားမှုတခုခုပြရပဲဖြစ်နေအဲ့လိုမပါဘဲနဲ့ဆိုရင်ရော Okay အဲ့ဒါမေးလိုက်မယ်နော်သူဘယ်လိုမြင်မလဲဆိုတာ so I think what he is trying to ask me as you that is some of the painting they are used to seeing is the very traditional things but they cannot find the idea behind the painting so but now in contemporary art they found more conceptual and the idea behind the painting so if he willing to do the similar thing like previous thing there is no concept and no idea behind the painting is still okay in contemporary art or is how would it be so I think actually I ask questions not I ask you to ask questions I think မေးနေရပါတယ်အခုသူ့ပြန်မေးနေ So we will keep this. I think this is a very interesting question. We will keep this till the end of this end of the day. I'll answer to this. Okay. Okay. လောလောဆယ်တော့ तू ကမေးနေတာဒီဟာနဲ့ mobile live နဲ့ပတ်သက်လို့ဘယ်လိုမျိုး reaction တွေရှိတယ်ဆိုတဲ့ဟာမေးနေတာဖြစ်တဲ့အကြောင်းမေးခွန်းတွေတော့ तू ခဏသိမ်းထားလိုက်မယ်တဲ့ဒီဟာ तू ဒီနေ့နောက်ဆုံးအချိန်ကြာရင် तू အဲ့ဒါကြီးဖြေပါမယ်တဲ့
So we will. I'll answer. I'll answer in the evening. ဒီညနေကျရင်ပြောမယ်တဲ့နော် Thanks. So just tell me what is the difference you feel and what is the problem you found in the whole collection. What is like disturbing you or what you are fascinated by, what interested you, that kind of thing. သူကတော့ mobile library နဲ့ပတ်သက်ပြီးတော့အဓိကလာတယ်ဒီနေ့မှလည်းအဲ့ဒါနဲ့ပတ်သက်ပြီးပြောရဖြစ်တဲ့အကြောင်းဒီစာအုပ်တွေကြည့်တဲ့အခါမှာကိုယ့်ဟာကိုရှင်းသွားတာရှိလားအဲ့လိုမျိုးဟိုပဲပို့ပြီးစိတ်ရှုပ်သွားတာတွေရှိလားဘယ်ဟာတွေကဘယ်စာအုပ်တွေကကိုယ့်အတွက်အခက်ခဲရှိနေတယ်လဲအဲ့ဒါမျိုးပေါ့နော်ဒီ mobile library ကစာအုပ်တွေကိုအသုံးပြုပြီးတော့ဖြစ်လာတဲ့ reaction တွေကိုသူကသိကျင်တာပေါ့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ထပ်ပြီးပြောကြပါအောင် Thank you Very nice to meet you, sir. I'm from painting major, and a few days ago I reached the mobile library, and the main problem is the language, sir. Yeah, well, it's language English. Yeah, is as an amateur student, it's hard for us. So, as many other students think the same thing about me, the same things as, and this is the main problem I want to report. Okay. I know that there are many books, and the books are treasures to us, but for us, they are hidden treasures. Yeah. So English language is important to make our art skill more skillful. Okay, that's very interesting. Yeah. Also, like I'm also like in Sri Lanka. Also, it's like 100%. We have to learn that in our mother tongue. So we also have the same problem. But most of my art history students and most of our visual art students in the final year they will catch up with English because they have to do something or the other. They have to learn because there's no book available in the local languages like the way you are saying. So I also came through the same process. So my English is also from art, not from like a kind of literature base. So I think there is a way. But in terms of visual, there are a lot of books, even except few theoretical stuff. We have a lot of visuals in that. Like that doesn't have a kind of a language barrier or regional barrier, whatever it is. So what do you think about that? There are a lot of pictures. There are a lot of images. Oh yeah. So what do you think about that? Yeah, the language barrier you will sort it out when you grow. When you look at again and again, and when you start reading, automatically it will be. But what do you think about the visuals? I didn't get very much. So he's saying about the language. Yeah, there are the books which are yeah. with a lot of images. So how he is reading that images? What is his take on those things? So စာ language ပတ်သက်လို့ကတော့ဒီမြန်မာပြည်မှာလည်းမဟုတ်ဘူးသူတို့တီးရငါမှာလည်းလူစာတွေတော့မဖတ်နိုင်ဘူးပေါ့လေမဖတ်နိုင်ဘူးဒါပေမဲ့အဲ့ထဲမှာစာမဟုတ်ဘဲနဲ့ပုံတွေပါတဲ့စာအုပ်တွေလည်းအများကြီးရှိတာပေါ့နော်အဲ့တော့အဲ့ပုံတွေကြည်ချင်းအပြင်ဘယ်လိုမျိုးရလဲဘယ်လိုမျိုးထင်လဲပေါ့ Okay. ။တချို့ဟာတွေကြတော့လေစာအုပ်ထဲမှာကပုံတွေကိုကြည်ချင်းအပြင်ကိုနားလဲတယ်လေဒီဟာကိုနားလဲတာပေါ့နော်ဘာလို့ဆိုလို့လဲဆိုတဲ့ဟာပုံတွေနဲ့ပြထားတာကိုအဲ့လိုမျိုးဆိုတော့အဲ့လိုပုံတွေနဲ့ဟာတွေရောကြည့်ပြလားပေါ့အဲ့လိုကြည့်ပြီးတော့ဘယ်လိုမျိုးကိုနားလဲလဲပေါ့ What? မတော်ပြောရမလား မမလိုလဲရပါတယ် ဟိုအချို့ပုံနေလေခက်ခက်ခဲရေးဆွဲထားတယ်ခက်ခက်ခဲရေးဆွဲထားတယ်အဲ့ဒါကြီးဟိုအရင်ငငယ်တော့ကတော့အဲ့လိုမျိုးခက်ခက်ခဲဆွဲတဲ့ပုံတွေကိုမှဟိုပကြီးလို့ထင်ပြီးတယ် ထင်မိတယ်โอเค အခုနောက်ပိုင်းကျတော့အသက်ရလာတော့ all right အဲ့ဟိုပြောပါ ဟိုအဲ့လိုမျိုးဥမာကျူပစင်တို့ဘာလို့ပေါ့အဲ့လိုမျိုးပုံနေဟိုအချို့ပုံနေဆိုရင်လည်းဟိုရန်လည်းပဲအ
ချို့ပကြီးကားရေးဆိုရင်လည်းဟိုတိတ်ခက်ခက်ကြီးရှေးဆွဲတာမရှိဘူးဗျာဒါပေမဲ့အဲ့ဒါကြီးလည်းဟိုအချို့ကားရေးကြရင်လူကြိုက်အများများတယ်ဗျာဟုတ်ကဲ့ တိတ်အားမဆိုင်ပြီမဲ့လေ တိတ်အားမဆိုင်ပြီမဲ့လေဟုတ်ကဲ့ ဝင်နေတယ် ဟုတ်ကဲ့ ဟုတ်ကဲ့ ဟုတ်ကဲ့အဲ့စာကြိုက်ကပုံအဲ့လိုမျိုးအတိတော့ရခဲ့ပါတယ် ဟိုခက်ခဲဆွဲတယ်ဆိုတာဟိုဒါကအသေးစိတ်အဲ့လိုပြောရတာ အသေးစိတ်ဘလို့ခက်ခဲဆိုတာဒီကိုင်းနဲ့တက်ပြီးမြေကြီးမှာအဲ့လိုဆွဲတာဘလို့ဆိုတာခက်ခဲဆိုတာဟိုဒါ graffiti တို့ပါတော့ဟိုဟာ graffiti တို့ပါတော့အချို့ graffiti ကြာရင်ဟိုဟာအရင်အသေးစိတ်တယ်လीအဲ့လိုမျိုးပေါ့ ရေးကကိုပြောချင်တာ အသေးစိတ်ပေါ့အသေးစိတ်ဆွဲတာ graffiti မှမဟုတ်ပါဘူး โอเคအသေးစိတ်ရေးတဲ့ဟာဒါအားခါတဲ့အားဆိုင်ပြီးတဲ့ဟာကိုခက်ခဲ ဟုတ်ကဲ့ကျွန်တော်ငငယ်တော့အဲ့လိုထင်တယ်ပေါ့အဲ့လိုမျိုးဆွဲတာကိုအဲ့လိုမျိုးဆွဲတာကိုမှပကြီးကားလို့ထင်ပြီ I see okay what he learned from mobile library is before he understand that he believed that the art have to be very detailed and you know it will take very long to have done a piece of work and so have to force you know many times on that but now when he got older and when he found in mobile library books some of them are very simple and only you know maybe only few minutes it might be done a painting or a piece of work so that is also nice and it's also very touching for him so that he understand before using mobile library and now Yeah, but to be simple, I think it's a very complicated thinking process involved in that. No, it's like it may be looking very simple in articulation-wise, but conceptual-wise, it may be a kind of a very. So, ရေးအခုဟိုးတုန်းကတအားရှုပ်ထွေးအဲ့လိုမျိုးရေးတာတစ်မျိုးပေါ့နော်အခုတအားရှင်းရေးတာလည်းရှုပ်ထွေးစရာကောင်းလာအောင်စဉ်းစားစရာရှိတာပေါ့အခုမှနောက်ပိုင်းဟို American ကအခုပါ minimalism နေဆိုရင်ဟို plain ပဲအနီးပြောင်ကြီးပဲလိုမျိုးတုတ်ထားတယ်ပေါ့တုတ်ထားတာကတော့ plain တုတ်ထားတာပဲဒါပေမဲ့သူ့နောက်မှာစဉ်းစားစရာတွေကပိုရှုပ်ထွေးလာတယ်ပေါ့နော်အဲ့ဒါလည်းပြောချင်တာပါ Thank you sir Others? ပကြီးစရာကြီးဦးလုံးကျွယ်ဦးလုံးကျွယ်ဆဲဆိုတော့သူကအရှိန်နေပါတယ်ပေါ့နော်ပကြီးကားကလေအဲ့လိုဘယ်တော့မှမသေးဘူးလိုင်းနေပါမြင်းနေပါဆွဲရဆိုရင်အိမ်မြင်းကဟိုတကယ်ကြီးပြေးနေတယ်လို့တော့မင်းသမီးပုံလေးဆိုရင်လည်းအရင်အသက်ဝင်တယ်အဲ့လိုမျိုးကားကိုကြိုက်တယ်စာအုပ်တွေသွားကြည့်တဲ့အခါမှာအဲ့လိုဦးလွန်းကျွယ်နဲ့စင်နဲ့ပကြီးစရာရောတယောက်တလေတွေ့မိလားသူတို့ပုံနေကြသူတို့စိတ်သက်သာဆန္ဒတွေတော့ပုံများတယ်စိတ်သက်ဆန်ဆိုတာအဲ့လိုခက်ယူးယူးတွေပြောတာဘယ်လိုအဲ့လိုမျိုးဟိုစိတ်ခံစားချက်ကြောက်ဖို့အဲ့လိုမျိုးကြောက်ဖို့လည်းကောင်းတယ်အဲ့လိုမျိုးစိတ်ဝင်စားဖို့လည်းကောင်းပါတယ်အဲ့လိုမျိုးရောတွေ့တယ်ဟာperformance လုပ်ထားတဲ့ပုံတွေနဲ့တွေ့တယ်အဲ့ဒါတွေရောဘယ်လိုနေလဲမကြိုက်ဘူးကြိုက်တယ်လို့တော့မရှိဘူးစိတ်ကဝင်စားရဒီလိုပါပဲဟုတ် Okay What is the answer? No ပြီးလာတယ်and she found that most of the books in the mobile library and I think especially for the to visualize the more image books they are more emotional things so that's he found and most of them he is not understand well and what she like is more I think technical thing he referred to the famous artist here Wu Lunjue is the one who does the impressionist artist and so famous for his brushwork and those type of is moving brushwork so that's what she liked and I asking her did she find any artist who is similar to Ulunjue in these books and she said no most of them are very contemporary and very emotional things yeah she found But there are artists who are working brushstroke no? yeah maybe yeah it might be thereအဲ့စာအုပ်ထဲမှာလည်းတယောက်တော့ပါတယ်တဲ့အဲ့လို brush stroke တွေရှင်းရှင်းနဲ့ရေးထားတဲ့ဟာပေါ့ရှာကြည့်ရင်တော့တွေ့လိမ့်မယ်နော် Okay
I'm to answer your question how to feel in the mobile library. I don't understand it about more of them. I like the most on Banksy or how to spell his name Banksy. I like the most Banksy who spray. He made the spray in War and Peace, and I like the most this. Yeah, thank you. Good. Anyone else? Qua charger လေးလို့ထင်ရ user ချက်လေးပြောခြင်းသူကအဲ့ mobile app မှာတွေ့ရတဲ့ဟာတွေက performance app တွေ contemporary app တွေအဲ့လိုမျိုးများတယ်ပေါ့နော်ဒါတွေကကြာမြန်မာနိုင်ငံမှာလောက်တာနည်းသေးတယ်အဲ့လိုမျိုးတွေတော့နည်းနည်းကွာခြားတယ်လို့ထင်တယ်နောက်တစ်ခုကကျတော့ modern မကြီးဘူးပေါ့နော်အဲ့ဒါကြီးကျတော့သူကအင်္ဂလိပ်လိုရေးထားတဲ့အပြင်ပုံနေကြတော့လည်းနားမလည်ဘူးဆိုတော့အဲ့လိုမျိုးတွေနားမလည်ဘူးပေါ့နော်ပုံနေကြည့်အောင်နဲ့နားမလည်ဘူးပေါ့အဲ့ဒါကြီးကြာWhat she found is most of the books she found is not only painting; they had more performance and installation art was there. But in here in Myanmar, she thinks that we have not so much performance art and installation art, but she thinks that and in the books they are most of the picture they have the picture. But she cannot read English, and the picture is also quite difficult to get the concept of the artist. Some of the book. Thank you. ဟိုနားလေတဲ့စာကိုတွေ့လားအဓိကသူ mobile library ကိုဟိုရောက်လာတဲ့ဟာကတခုဒီကနေရစေချင်လို့ဟိုဟာပေါ့နော်ဒီလိုတည်လားဆိုတော့နားမလဲစာအုပ်ကတော့ရှိမှာပဲလေဒါဟိုစာလည်းမဖတ်ဘူးပုံကြည့်တော့လည်းနားမလဲဘူးဆိုပေမဲ့အဲ့တော့နားမလဲတဲ့ဟာကြီးပဲအကုန်လုံးဖြစ်နေရင်လည်းကိုယ့်အတွက်ဘာကြိုးမှမရှိဘူးအဲ့တော့နည်းနည်းပပအဲ့လိုနားလဲတာလေးပါလေများတွေ့မိလားနားလဲတာတော့ရှိရပေါ့နော်တချို့ပုံတွေဆိုလို့အယောင်သုံးထားတာပေါ့ကိုကြိုက်တာတွေပါရှိရအဲ့လိုမျိုးဆိုတော့ပညာယူတာတွေတော့ရှိရအဲ့လိုမျိုးအကျိုးတော့ရှိပါတယ်ဟုတ်အကျိုးမရှိဟိုနားမလဲဟာတွေပြောတာပေါ့အဲ့လိုလုပ်ပါ All right so I asked her a question she doesn't understand some of the book and the picture and also the text there she cannot read but some of the books she understand and also she quite like the way of the using color and the pattern and those type of things so yeah so what we have discussed whatever you have discussed with us is like if I just put it in points form there is some of you found like line how use the line differently like traditionally we consider Asia is having a very long tradition based on lines but here they are using the lines especially the Indian or Pakistanis using the lines in a different way so that's number one we found and some of you mentioned the technique so you said fancy methods we are using and the other one said the brush technique the traditional brush washes which we use also they are using it in a different way so technically you find some differences line we made and there are two comments about differences what is Burmese art and what is the other art so what are the differences we are thinking about so apart from that whoever having like if you have any other comments or any observations ကိုမြင်တဲ့ဟာကိုထင်တဲ့ဟာပြောမှာပြော Hello ဟိုတချို့ဖန်တီးတဲ့ဟာကြတော့ဟိုကျွန်တော်တို့ဆိုလို့ရှိရင်ကျောင်းကနေပြီးတော့ဆရာတခုခုပေါ့ပစ္စည်းတခုခုရေးဆိုလို့ရှိရင်ကျွန်တော်ကဟိုတခုခုရေးပြီဆိုလို့ရှိရင်ဟိုပန်းအိုးဖြစ်ပေါ့နော်တာတာလေးတခုခုရေးလိုက်တယ်ဟိုပန်းလေးဖြစ်အဲ့မှာကြတော့လေဟိုအိမ်တိုက်တယ်လေမောက်တိုင်ကြီးဟိုအိမ်တိုက်တယ်ဟိုကျန်းတိုက်တဲ့ဟာလေအဲ့လိုမျိုးဟာအဲ့လိုမျိုးတခုလေးပဲရေးထားတဲ့ပကြီးကားတွေပဲတွေ့ရတယ်အဲ့လိုမျိုးကွာခြားဖို့ရှိတယ်ဟိုကျန်းတိုက်တဲ့ဟာကြီးကိုရေးထားတာလားကျန်းတဲ့ဟာကြီးနဲ့ရေးထားလားဟ
ဟုတ်လေအဲ့ဒီမှာပြထားတဲ့ဟာဟိုကျန်လိုက်တဲ့ဟာတွေအိမ်တိုက်တဲ့အဲ့လိုအညစ်ပတ်အဲ့လိုပေါ့အိမ်ထဲမှာဟိုကျွန်တော်တို့အမြင်မှာဆိုလို့ရှိရင်ဟိုအိမ်ထဲမှာဘယ်ပကြီးကားချိန်မလဲလို့တွေးလိုက်လို့ရှိရင်ဟိုကျွန်တော်တို့နဲ့ဟိုလူဘိန်းနေတော့နော်အဲ့လိုဆိုလို့ရှိရင်ပန်းအိုးနဲ့ကျန်လိုက်တဲ့ဟာနဲ့ဆိုပန်းအိုးပဲယူကြမှာပဲလေအဲ့လိုမျိုးတွေ့ရတာရှိတယ် ဩကျန်းတိုက်တဲ့ဖာကြီးကိုပကြီးပုံအဲ့ဒါအပုံဆွဲထား ဟိုအဲ့လိုမျိုးတွေလည်းပြထားတယ်ဟို ရှိရနော် ပကြီးတချို့ဟာじゃပကြီးကားနဲ့ဟိုခွဲလို့မရဘူးဟိုပိုစတာမျိုးပြထားတယ်ရှိရယ် ဟိုမေးတယ်ဆိုတာနှစ်မျိုးရှိတယ်တချို့ကကျတော့ကျန်းတိုက်တဲ့ဟာကြီးကိုဆွဲတဲ့ဟာရှိသလိုကျန်းတက်တဲ့ဟာကြီးနဲ့ဆွဲတာလည်းရှိတယ်သူက အထက်မှာသူကပြထားတာကြတော့လေဟိုပကြီးကားကြီးလည်းပြထားတယ်တချို့ကပိုစတာတွေပါတယ်ဟိုဓာတ်ပုံရိုက်တဲ့ဟာတွေပါတယ်လေအဲ့မှာじゃဟိုအတိတ်ကတော့နားမလည်ပဲ तू ကတော့ဟိုဒါတွေပဲရေးလို့ရတာလို့ပြထားတာလို့ထင်တယ်လေအဲ့ကြောင့်ကျွန်တော်တို့ဆိုလို့ရှိရင်တခုရေးဆိုလို့ရှိရင်လှတာပဲရေးမယ်လေစိတ်ထဲမှာဟိုဖက်နဲ့ဆိုရင်တော့အလှတာလေးပဲရေးပဲပန်းဆိုရင်လည်းလှတာလေးပဲအဲ့လိုသူကအဲ့လိုမဟုတ်အနောက်ကလည်းပြင်းကြီးအဲ့ပြင်းကြီးမှာမဟုတ်ဒီလိုလေမောက်တန်ဟိုကျန်တဲ့ခါကျဟိုအမွားကြီးကြာအဲ့ရညစ်ပတ်နေတယ်အဲ့ဒါကိုလည်းတပုံကြီးရိုက်ပြထားတယ် okay ဟုတ် subject ကိုပြောရင်ပေါ့ okay so he found that and basically they have to learn to choose a subject is a beautiful thing like flower and those type of thing but in the book and he saw that some of them are not beautiful like be a moth you know and those study thing and also putting and then they are painting those things as well so that's also changed his mind I think yeah. Very good so အဲ့ဟာကတော့ဒီလိုပေါ့နော်ဟိုအရင်တော့ကလူတွေကပန်းလေးတွေဗာလေးတွေညာလေးတွေကဒီလိုမျိုးလှတယ်သူ့မှာအတိတ်ပဲရှိတယ်ဆိုပြီးတော့မြင်ကြပေမဲ့နောက်အခုနပြောတဲ့ဟိုကြမ်းတိုက်တဲ့ဟာကြီးရေးတဲ့လူကလည်းအဲ့ဒီမှာသူ့ရဲ့အလှတစ်ခုသူမြင်လို့နေမှာပေါ့နော်အဲ့ဒီမှာရှိမှာပေါ့အဲ့ရဲ့အတိတ်ပဲတစ်ခုရှိမှာပေါ့နောက်ရောအခုကြာဟိုကျွန်တော်ကဟိုမီဒီယာအများကြီးပေါ့နော်ဟို subject အများကြီးပဲအဲ့တော့မှပို့တယ် portrait ရှိတယ်ဟိုပြောကြဒီထဲမှာကြာဟို portrait တွေကြီးတာအများကြီးခဲနေလေအဲ့လိုကြီးရတယ်သူကနေရာတိုင်းဟိုပေါ့နော်ရေးရတာကိုကြိုက်တယ်အဲ့လိုစိတ်ထဲမှာအဲ့လိုနေရာတိုင်း realism ရတာဗျာအဲ့လိုကြိုက်တယ်အဲ့ရောက်ရတဲ့ခါကျတော့လူပုံနေဆိုလို့ရှိရင်တချို့ဆိုလို့ရှိရင်လူဖြစ်ရင်ပြီးရောခေါင်းဆိုခေါင်းအဲ့လိုမျိုးရေးရတာတွေ့တယ်အဲ့ဒါကွာခြားမှုရှိတယ်အဲ့လိုရေးလို့ရတယ်ဆိုတော့တွေ့ရတာပေါ့နော် okay yeah so when he learned in here if he liked to paint a portrait and he always trying to approach the like realism technique and like to be the same like the actual human being but in the books some of them they just only the line and just the flat and just simple things so then he realized that he can also do like that not to imitate the actual things အဲ့ဒီပုံနေဆိုလို့ရှိရင်ဟိုအများဆုံးကဟိုလူရှိမှချပြမှာရှက်ကြတယ်ရှက်တယ်ဆိုဟိုညနေဘက်မလာတာလို့အဲ့လိုမျိုးရှိရလေအဲ့မှာကျတော့နိုင်ငံဘက်ဒီမှာကျတော့ဒါတွေလည်းချပြတယ်ရတယ်နော် okay and also he learned that in Myanmar art there is hardly find a nude painting but in the books he found so many picture of that and maybe quite impressed for him yeah so အဲ့လိုမြင်တော့အဲ့လိုလောက်ထားတွေတွေ့တော့ဘလို့ထင်လဲအန်ဩတော့အဲ့လိုပဲအန်ဩတာပေါ့နော်အဲ့ဩတာတော့မဟုတ်ဘူးအဲ့ဩအမြင်နေကြအဲ့လိုလုပ်လို့ရတယ်ဆိုတာသိသွားတာပေါ့အဲ့လိုချပြလို့ရတယ်ဆိုတာသိသွားတယ် very goodကုန်ပြီပေါ့ ကုန်ပြီနော် okay Yes, sir, I will demand a thing. Can you explain mobile library? Mobile library, one of your the most thing you like, a book, one book, just one book. Can you explain us, please? Just evening. You're asking me to explain, like one of book. One book. One of book in mobile library.
explain, please explain us to understand one of book. Just one book. But after that, in the afternoon, we are going there, and maybe he can take out a book and he can explain about that. Yeah, there is one book. There is a one book by a collection of like Karkhana, the traditional painting, into a kind of a how Pakistani art is using that in their contemporary practices. So traditional art, like you are saying, the Burmese are having a kind of very strong art tradition. The Pakistanis are having a kind of very strong mural tradition. No, sorry, miniature tradition. How Pakistani contemporary art is utilizing that and make their identity from that. I think Nasar has done a kind of a collection of that write-up, and some of the images are there. You can look at. So I heard about that book. So today morning I saw that. I think that's a real treasure book in terms of handling. So what they found from their tradition, how they modernize the tradition, how they contemporize the tradition. So that actually I learned from your mobile library. Actually, I came in the morning. I learned from your. So it's like such a visual treat. No need to. I can't explain that. It's like eating some very interesting, very what do you call texture, different kind of textures, different kind of smell, different kind of colors. That kind of food, that feeling I got from that book actually. So yeah, so from the morning, what I found is like that's like a kind of a real treasure in the morning for me to look at that book, and it's like before going I have to re-look that whole thing. Yeah, so I'm asking that kind of thing. So what I learn, what I like is that. So I haven't read. I don't know what is behind it, but just look at the visual. It's actually gave me some sort of pleasure. Thank you. အခုmobile library ကကြတော့စာအုပ်တွေအားလုံးကို तू မသိဘူးပေါ့နော်။ဘာလို့ဒီကလောက်တာကျွန်တော်တို့လောက်တာဟာတို့ ਨੇ ဆိုတော့ तू ကဒီနေ့မှရောက်တာဆိုတော့အဲ့စာအုပ်တွေအကုန်လုံးကို तू မသိဘူး။ဒါပေမဲ့မနက်ကမှရောက်တော့မှအဲ့ထဲမှာစာအုပ်တို့ကို तू ပါကစ္စတန်ကပကြီးဆရာရဲ့ဟာကိုကြိုက်တာပေါ့လေ။ကြိုက်တယ်ဆိုတဲ့နေရာမှာतू ကပါကစ္စတန်ကလည်းမြန်မာပြည်လိုပဲပေါ့လေ तू ကဒီမြန်မာရိုးရာတအားstrong ဖြစ်တယ် तू ရဲ့ culture တအား strong ဖြစ်တယ်အဲ့လိုအဲမှာမှ तू ကအဲ့ဟာကို modern ဒီ contemporary way နဲ့ဘယ်လိုမျိုးချင်းကပ်လို့ရမလဲဘယ်လိုမျိုးဖန်တီးလို့ရမလဲဆိုတဲ့ဟာမျိုးကိုတင်ပြထားတဲ့ပကြီးဆရာပေါ့ဆိုတော့ဘာကြောင့်ကြိုက်တယ်ဘာညာဆိုတာကပြောတယ်ပေါ့အဲ့လိုမျိုးပဲဒီကနေ तू ကြားကျင်တယ်ဆိုတဲ့ဟာလဲအဲ့လိုသဘောမျိုးပေါ့ကိုကဘယ်ပကြီးဆရာကြိုက်တယ်ဘာကြောင့်ဘယ်နုပညာသမားကြိုက်တယ်ဘာကြောင့်ကြိုက်တယ် तू အခုပြောသလိုမျိုး तू ကအဲ့ဒါမျိုးतू နားထောင်နေတာတဲ့ So anyone else? You can even talk about one book. There is no need to tell us the whole story about the library. You can talk about it. I busy out of one. Do like that. More time, no, do a Yajali time. Through the guest where I are mainly books where. Pona a goloma, Yaja 8 diamonds where I who can them a tiny moment. I must say to a mainly use where I was. I also Nale wouldn't get them. As a mainly you hang your Yajali bone, swallow Yamalabo. I don't know, choose an able. Quite high one. ခေါင်းစဉ်ဖတ်မိသေးလား ခေါင်းစဉ်တော့မဖတ်မိဘူးပုံမဲတွေ့ရအင်္ဂလိပ်စာအများကြီးဆိုပုံမဲတွေ့ရမယ် And he saw the picture in the book. So there are the tiny ရကြရမယ်ဗျာ ထိုင်နေရယောက်ျားလေးကိုအင်ကြီးကျွတ်တဲ့ပုံနဲ့ထိုင်နေအဲ့ဒါသူကဆွဲတော့မိန်းကလေးကိုအပေါ်ဘက်ကဗလာနဲ့ပုံမျိုးဆွဲတာ သူမိနေတာသူဆွဲတာဖြစ်လိမ့် ဟုတ်အဲ့လိုဆွဲတာရင် Okay. An artist is sitting and painting a model, but the model was a man, but in his picture painting he does a girl's portrait on the picture that she was quite surprised that how come it is. Okay, so we have I think we have come to a kind of a very fruitful exercise. Like you produce something very interesting for our evening session. So evening session, what we are going to do, I'll let you know. Like after this, the lunch break, then there is a talk by an artist talk here from 1 o'clock to 2 o'clock.
From 2 to 4, you are going to work with a mobile library.